ယ်အဲဒီနေ့ကြီးကိုဘယ်လိုမိကွန်းလေးနဲ့စေးထုံးလဲဆိုတာကိုမိကွန်းနေအားလုံးထေးမှာရောက်နေဖြစ်ပါရဲ့ရှင်ညီမနမေကတော့ကြီးကြီးလို့ခေါ်ပါရဲ့အဲဒီစီစီလေးမှာကြီးရကေကိုဘယ်လိုစေးထုံးလဲဆိုတာဆက်လက်ဆောက်ကြည့်ပြကြပါအဲပထမဆုံးမိကွန်းကကောင်းလေးအချင်းချင်းကိုရှစ်ပြမယ်ဆိုရင်တဲ့ဘယ်သူမှဘယ်သူကိုတွဲပေးခြင်းလဲဆိုင်းဆိုင်းခတ်လိုက်နဲ့ဇီးရထက် night out ထွက်လို့ရှိရင်ဘယ်လိုအများဆုံးသွားဖြစ်လဲအဲ့တော့မထွက်ဘူး။အော်။ကိုကိုရဲ့ဘလို့ကာတွန်းပုံနဲ့ပြူရလို့ထင်တယ်။ပြူတင်မှာပဲဖြစ်ဖြစ်အတီးတငယ်ချင်းနေမှာပဲဖြစ်အမမိတ်ကပ်ပြင်နေမှာလေဆိုလို့ရှိရင်ဂျပန်မာလီနဲ့တူတယ်ဆိုပြီးပြောတာ။အတောက်တမလားအစားတမလား။တောက်လဲတောက်တယ်စားလဲစားတယ်လေ။အော်ကိုသားတဲ့စင်ဒရဲလာဆိုရင်တဲ့အိမ်လုတ်ကိုဘယ်ကနေစားလို့မလဲတဲ့။ကျန်တိုင်းမဲစစ်ပေါ့နော်။Sing sweet nightingale, sing sweet nightingale. Main clay was singing with that, I got jelly was singing with that. That may see I'm blue rotten, no? Main clay singing with that, no. I got jelly, but she would have a year long mature when you lay. Down jeep at Dwarong, but don't mature in it. Quite a year long mature. A young moolah, palo that they do lay.ဒီစားဟောင်းနေစီဖုန်းဆက်ရှင်တော့မတိုက်ခဲနဲ့မနှက်စာစားဘူးလားစားဘူးလေအများတန်းပေါ့စားဘူးလေဖုန်းကြီးအရင်တုံးတယ်ဖုန်းတုံးပြီးမေ့ပြီးမျက်နှာမသိဘူးသမင်းလေးပါစားပြီးတော့မှဟာဟုတ်တာပဲမျက်နှာသိရမယ်ဆိုပြီးတော့ဒီစားဟောင်းနေစီကရခဲ့ surprise မာနဲ့တွေ့ပြီးတိတ်မကြောက်ဘူးနောက်ပြောက်တန်းရအောင် surprise ရောတိတ်ကွယ်မှုရှိသေးတယ်တော့ပြောက်ရအောင်ရေကူးကန်ထဲမှာရှူးပေါက်ချဘူးလားပေါက်ချဘူးလားဗောဒါလူတိုင်းပဲလူတိုင်းပဲလူတိုင်းပဲတနာတနာပေါက်ချဘူးလေအကြိုက်ဆုံးဟာတာတရုတ်ဆောင်အညီနဲ့သူ့ရဲ့ကာရီတာတစ်ခုရဲ့အပြုအမူလေးကိုလောက်ပြပါရဲ့ဥခင်လာတောင်းပါမယ်တောင်းပါမယ်အားလုံးကျွန်တော်တောင်းပါမယ် Facebook ပေါ်မှာ ਨੇ အပြင်မှာရဲ့ကိုကူကိုဘာကြီးကွာလေလို့ထင်တယ် Facebook ကပေါ်လာတဲ့တောတူမှာ ਨੇ သူ့ရဲ့အပြင်မှာရဲ့ထိုင်းမလို့ပဲအဲ့လိုမျိုးပြောကြပါဘောနော်အဲ့လိုမျိုးကိုကပထမဆုံးအနမ်းပေးခဲ့တဲ့ကောင်လေးရဲ့နာမည်နာမည်မေးဝိုင်းကလေးတော့ဒါပဲအဲ့လိုပဲထင်တယ်နောက်ဆုံးတွဲခဲ့တဲ့တယောက်နဲ့ဘာဖြစ်လို့ပြတ်သွားရလဲကိုနဲ့သူเนี่ยအရန်ချစ်တယ်ဒါမှမဖြစ်နိုင်တော့တဲ့အခြေအနေတစ်ခုကြောင့်လမ်းခွဲလိုက်တယ်ဒါတော့ပဲပလေးရခံရဘူးလားအဲပလေးခံသူကကိုကြီးလားမောင်လေးလားကိုကြီးပေါ့မောင်လေးလဲပလေးရကိုကြီးလားမောင်လေးလားတဲ့ညီမဘဝမှာကြာမောင်လေးကိုတခါမရွေးဘူးရွေးမယ်ဆိုလိုက်တိုင်းမောင်လေးရကိုရဲ့အကြိုက်မဟုတ်ဘူးပါကိုကြီးရပဲကြိုက်ကိုကြီးရကြိုက်တာဘာလို့လဲဆိုတော့ညီမကအဲ့လိုအားကိုချင်းကျုပ်စုယူရအဲ့လိုရင်းကြိုက်ကိုကပဲကိုကပဲအဲ့လိုကျုပ်စုခံချင်တာကွာချွဲချင်တာအဲ့လိုကိုကပဲချွဲချင်တာကိုကပဲချွဲချင်တာဘလို့ကောင်းလေးမျိုးကိုသဘောကျရတယ်တဲ့ကောင်းလေးဆိုရင်ကိုကောင်းလေးဆိုတော့ကိုကြီးပေါ့လေရဲချီရှည်အသားဖြူဖြူအဲ့လိုမျိုးပေါ့ဟန်ဆန်ဖြစ်တဲ့ပုံစံမျိုးကိုကြိုက်တယ်ကွာယောက်ျားပီတာရဟာမျိုးဆိုကလေးယောက်လေးကိုကြိုက်တဲကွဲရင်တဲ့ဘာကြီးလုတ်တက်လဲတဲ့တဲကွဲရင်အဲ့လိုတညာလုံးငူပါ EH ကြောင့် H တော့လက်ရှိကောင်းလေးနဲ့ရန်ဖြစ်ဘူးလားအဲ့လိုပြဿနာကြီးတက်ပြီးတော့ရန်ဖြစ်ဘူးလားဒါပေမဲ့အခုမှလက်ရှိကောင်းလေးမှမရှိရအရင်တော့ကောင်းလေးတော့အရင်တော့ပေါ့ကွာဈေးဘက်ကလည်းခင်းခင်းတာနော်ဟုတ်ပြရတယ်လေတော့တမျိုးထင်သွားမှာဆိုလို့အဲ့လိုမျိုးဆိုတော့မတော်ဝင်တော်ပါပေါ့ကောင်းလေးကချစ်တာဟုတ်အရင်တော့ပေါ့အရင်တော့ဆိုတော့သူကချစ်တော့အဲ့လိုတော်ဝင်တော်ပါပေါ့အခုဆိုရင်ဂျီနဲ့ကေရိုရဲ့တယောက်ကိုတယောက်ပေါ့နော်အပြန်လဲဈေးထိုးရဲ့မိကွန်းလေးမေးလို့ပြီးပါပြီအနောက်ပြီးတော့ကီယိုရှိ6ပေါ့နော်လုံးမဲ့ဒီအမှုပညာအလုပ်ဒီကီယိုရိုက်ထားတဲ့ဒီ series ပေါ့နော်ဒီလိုထွက်လာခဲ့ရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ညီမတို့ညှောက်ပါလေ series လေးတွေလည်းရိုက်ထားပါရဲ့တငယ်ချင်း2ယောက်ပေါ့နော်ရိုက်ထားတဲ့ဟာလေးလည်းအများကြီးရှိပါတယ်ထွက်လာရင်လည်းအားပေးကြပါနာမည်လေးနဲ့မှတ်ထားပါညီမနာမည်ကကြီးကြီးပါဟုတ်ညီမနာမည်ကကီကီပါ2ယောက်တူတူပေါ့နော်နောက်ထပ်ရိုက်မဲ့ series တွေလည်းရှိပါသေးရဲ့လို့အားကြောင့်ဆက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်အားလုံးပဲတတား